mana mia yang mau cipale, ni masing komite si ni steering komite untuk cipale. Tadi kud ni pok mungana di lena seani sabit tak tu buat nanti. Sebenarnya ini kena robotic komite si leu science technology engineering mathematics. Pobio nale lah, pobio hand on activities. Tiu pobio jauh lah, orang yang lekane si mountain ni orang pobio malu si webio. จะมีอะไรครับผมโบดันผมบอกว่าผมแจ้งว่าเขาเสียงคู่ไรเนี่ยมาเชื่อใจเชื่อนี่เป็นยาเนี่ยที่นักเก็ตลงเงี้ยพวกเป็นเจ้ากู้นั่นเนี่ยยาเก็ตลงเงี้ยจูบอยู่เลยสุดท้ายผมแต่เทปนี้จะชิดนี่ถ้าจะเนี่ยผู้เก่ามาเนี่ยในการเลี้ยงมาแต่ไหนที่นี่เป็นยาไทยลงมาตัวเก่าเก่าผมแต่สิบีดอลูยาคีตอนไหนผมจะบอกเจ้าชีวิตครับ ไอ้เราโรบอติกลูกเป็นคลีเดียที่เซลล์ที่เนี่ยคลีโซนี่ละจะอย่างนี้ละสุดท้ายมีอยู่ยีนาเทสซาลูชินคลีดีก็ถ้าได้คลีเนี่ยตัวที่เรียนอยู่ตัวชาติอย่างเนี่ยพิชชาชาเลยสุดที่เราเรียนเนี่ยเด็กเก่าหมดเนี่ยโมเดลโรบอติกโปรเจกต์เบสเพื่อเด็กเขาจะไหนเต็มสี่ไหนเนี่ยได้เนี่ยได้มาสมาร์ทวิชิโอเจดีชีเนี่ยฟูฟัตเตอร์ว่าฟูฟัตเตอร์สุดที่เนี่ยมาว่าซาตาวเนี่ยที่ซาตาวเนี่ยพี่เนี่ยอยู่ตัวนี่เป็นยังยังเ
ဒီချက်စပြူလေးလိုအားမျိုးသွားပြီးရတဲ့ဖြစ်လာလို့ရှင်ဘယ်လိုကောင်းဝင်လဲပြီးတော့ဒီသဘာဝပြီးရတဲ့ရှင်းချစေမဲ့နေထိုင်မှုလေးကိုလူသားလေးအနေနဲ့ဘယ်လိုစင်ကြင်သင့်မဲ့ဘယ်ထရက်စ်ထရက်ဆိုတဲ့ကောင်းစင်ပေါ့နော်ဘာလို့သုံးသင်ရပါဆိုရှင်ဒီအမှိုက်ခံတဲ့အမှိုက်နဲ့ပတ်သက်လာလို့ရှင်လူသားလေးရအဒီအမှိုက်ကလူရှိနေအမှိုက်ရှိနေမဖြစ်အမှိုက်ပြဿနာမျိုးလည်းသူကဟို ရှင်းဆိုင်နေရတဲ့ပြည်အမှိုက်ကလူရောကြောင်းလို့လုပ်နေပြီးတော့နေပညာနဲ့ဘယ်လိုမျိုးဆိုလူရှင်းရှာကြမလဲဆိုပြီးတော့မအားလို့ပြောတယ်ဒီနေ့ကောင်းစင်ကမှာတော့ခင်းမှာသာပေါ့အဲ့ခင်းမှာတာမှာဆိုတဲ့အိုင်တမ်နဲ့မအားတို့ပေါ့တောက်တုံးရည်တွေမဟုတ်ဘဲနဲ့အမအားတို့လူသားတွေရှိနေတွေ့ဒီကောင်းရည်တန်ရာဘုရားအရေးကြီးတယ်ဒီကောင်းရည်တန်းတို့ပြောတဲ့ခါမှာအမအားတို့ပေါ့ပေါ့ဝင်ခြင်းပြီးမှာ
က်တွေကိုမှတ်နေတဲ့ပညာရေးမဟုတ်ဘူး innovation တည်ထွင်နေတဲ့ပညာရေးဖြစ်တဲ့အတွက်ဟို out of the box ပေါ့ဒီသူတို့တွေးတဲ့တွေးရတဲ့အပြင်ဘက်ကိုထွက်ပြီးတွေးဝင်ရတဲ့ဟာတွေပါခလေးပြတော့အဲ့ဒါတကယ်ကိုသူတို့နေတဲ့ exciting ဖြစ်တယ်ဟိုပျော်လဲပျော်လဲပေါ့နော်ပညာရေးနေနဲ့ကြည့်မယ်ဆိုတော့အမှတ်ပလောက်ရမယ်ဟိုဟိုဘယ်ဆင်းရရောမဟုတ်ပါဘူးသူတို့ရဲ့ innovation တွေကိုအမားတို့အဲ့ချိန်မှာအများကြီးတွေးရတယ်ဟိုခလေးတိုင်းမှာလည်းထဲလန့်ရှိနေအောင်ဟိုမားတို့တွေးရပါတယ်အဲ့ဒီအပြင်စင်မှာအမဘာ international ပြန်မွေးတွေကိုတက်လာနိုင်ဖို့အမလို့ရှိနေပြီးတော့ဒီပွဲလေးကိုကျင်းပလာဖြစ်ပါတယ်။အမဆုံးတော့မြန်မာလေကိုလိတ်ဆိုပြီးတော့2015လောက်မှာစပြဲတာပေါ့။စပြဲပြီး2016မှာဒီအသိပညာရှင်တက်ပညာရှင်တွေပေါ့နော်ဒီပညာရေးမှာဟိုပံ့ပိုးဖို့ဆရာထက်ထန်တဲ့ volunteer တွေ engineer တွေနဲ့မတော်ဖန်နန်လန်ရဲ့ education center ကိုထူထောင်တဲ့ဆရာဦးစိုးသူအောင်ကနေပြီးတော့ technical လေးဒီ support လုပ်ပြီးတော့ဒီ MSC တိုင်းမှာစတင် initiate လုပ်ခဲ့တဲ့ဒီဖွဲ့စည်းရေးပုံစံလေးကတော့ဟို non profit ပုံစံမှာအမားတို့ကတော့ committee ကြီးနဲ့ဦးဆောင်နေအမားတို့ရည်ရွယ်ချက်ကတစ်ချိန်မှာလူငယ်တွေပုံမှန်ပါဝင်လာဖို့အတွက်ဒီမြေပညာကျောင်းကတက္ကသိုလ်ကျောင်းကျောင်းသားတွေပြင်တခြားတက္ကသိုလ်ကျောင်းကျောင်းသားတွေအခုဒီဖွဲ့ကြီးဖြစ်မြောက်ပြီးဒီပညာရေးနယ်ပယ်မှာ one on one ပါဝင်လှုပ်ရှားရေးပြည်သူ့ရဲ့ volunteer တွေကိုလည်းအမားတို့ပါဝင်ခွင့်ပြည်ရဲ့နေရာလေးပြည်ရဲ့လောဆောင်ပွင့်ပြည်ရဲ့ပေါ့နော်ဒီ organization ပူကြီးလာမယ်ဆိုလို့ရှိရင်အမားတို့ကနိုင်ငံတကာနဲ့လည်းရင်းမောင်းတန်းနိုင်တယ်အဲ့လိုလုပ်တဲ့အခါမှာလည်းအမားတို့ဒီ committee ဖွဲ့ဝင်တွေမဟုတ်ဘဲနဲ့နောက်လာမဲ့ဒီလူငယ်တွေကိုလည်းနေရာပေးပြီးသူတို့ကိုစောင့်စီဖို့အမားတို့ရှိရတာမျိုး non profit ပုံစံနဲ့အမားတို့ကအားချင်းဖြစ်တယ်အမားတို့ဒီ master competition ကိုဟုတ်ပြီတော့ဒီမြောက်တဲ့ချိန်မှာပေါ့ခန္ဓာနဲ့ education center နဲ့ national owner စာဖြစ်တရားဝင်ဒီမှတ်ပြုခံရတယ်အဲ့ဒီနောက်ပိုင်းမှာအမတို့ချင်းပိုင်းမှာဒီချိန်ပေါက်ပြန်ပြီးတော့ China မှာအမတို့ competition ကိုပြစ်ခေါ်ပြန်ပြီးတော့အမတို့ပေါက်ပြန်နေတယ်အဲ့ဒီမှာလည်းအမတို့ဆရာကလေးတွေဟိုစုရခဲ့တယ်ပေါ့နော်တတိယစုရခဲ့နှစ်သင်းပေါက်ပြန်ပြီးနှစ်သင်းရောရခဲ့တယ်ပေါ့အခုပြီးခဲ့တဲ့ဟိုမှာ Hungary မှာအမတို့ international ပွဲကိုပေါက်ပြန်ကြတယ်အဲ့လိုတော့ပြိုင်နေခါမှလည်းအမားတို့ဟို brand တစ်ခုကိုရခဲ့တယ်ပေါ့နော်နိုင်ငံပေါင်း80ကျော်လောက်ဝန်ကျင်ရတဲ့အထင်မှာအမားတို့အနေနဲ့တည်ငြိမ်ပါချင်တာပါလေဆိုတော့အမားတို့၄နှစ်လောက်လုပ်လာတယ်ဒီနှစ်မှာဆိုလို့ရှိရင်လည်းဟိုပြိုင်ပွဲဝင်တွေအကုန်လုံးဝင်တ
ပေါင်းပါဝင်ဖို့ဟိုအမောင်းနေနဲ့ဟိုဖိတ်ခေါ်ရဲနိုင်ငံတကာမှာအရန်ကိုအားပေးနေဆုံးမပြောရဲဒီ education 4.0 အခြေအနေပြီးတော့ AI တွေကိုပေါင်းလို့ဆိုရင်နိုင်ငံတကာမှာအရန်ကိုအရေးပါနေပြီအဲ့ဒါကြောင့်အမားတို့ကဒီလိုပြန်မွေးတွေလုပ်ပြီးတော့ဒီနေရာပေါ့နေပဲကိုဖန်တီးပေးထားတာဖြစ်တယ်အဲ့တော့ဒီ MSC ပြိုင်ပွဲမှာတိုင်တဲ့ကလေးတွေကလောရိုပေါ်ပူလန်ပစ်ဒလူအာအိုကိုဝင်ပြိုင်မဲ့ခွင့်အလန်းလေးရှိတယ်ဆိုတော့တင်းကောင်းလေးကိုလည်းအမပြောချင်တယ်အခုအမတို့ဒီပြီးခဲ့တဲ့ Hungary မှာပေါ့နော်တော့ပြိုင်ခဲ့တဲ့ခါမှာအမတို့နောက်ပိုင်းမှာ invitation နဲ့ပွဲတွေအများကြီးရှိတယ် China ရှိမယ် Italy ရှိမယ်ပြီးတော့ USA ရှိမယ်အဲ့နိုင်ငံတွေက invitation တွေအမတို့ကိုတရားဝင်ခုဖိတ်ခေါ်လိုက်ပြီပေါ့နော်ဖိတ်ခေါ်လိုက်ပြီဆိုတဲ့ခါကျအမတို့ဆီကကလေးတွေကအင်တာနက်ရှင်နယ်အဆင့်ကိုတွားပြန်ရအောင်လည်းတွားပြန်ခွင့်ရပြီဆိုတဲ့ဟာအင်မတန်မှဝမ်းမြောက်စရာပါခုန်လဲခုန်ယူစရာပါအဲ့ဒါလည်းဘာလဲဆိုဒီ MSC ပွဲကြီးကိုအမားတို့ကအမားတို့ကလေးတွေကိုနာအောင်လေးကျင့်တာနဲ့ဒီ area ကြီးရှိနေတယ်အမားတို့မှာ background ရှိနေတယ်ဆိုတော့အမားတို့ဆရာကလေးတွေကိုတန်းဝင်နေလို့သူတို့ယုံကြည်လို့သူတို့ဖိတ်ခေါ်တယ်အမားတို့ကခုန်ယူတယ်အဲ့ကြောင့်အမားတို့ဆရာကလေးတွေကိုလည်း MSC ပြိုင်ပွဲကြီးဝင်ပြိုင်စီခြင်းနဲ့ MSC ပြိုင်ပွဲမှာဝင်ပြိုင်တဲ့ကလေးတွေကိုမှာသာလေးအမားတို့ကလည်းဟောချိတ်ဆက်ပြီးတော့ဘလူအာကိုဘာလို့ပေါ့အိုလံပစ်ကိုအမားကိုခေါ်ဆောင်သွားနိုင်တာအခု invitation နဲ့ပွဲလေးမှာလေသူတို့တို့အတွေ့အကြုံတွေကိုအများကြီးရနိုင်မဲ့အားလေးရှိပါလေအားလုံးဒီတဲ့ရင်ကောင်းလေးရတော့ပြီးချင်ပါတယ်လေကောင်းကောင်းလေးကျင့်ဖို့အတွက် international စံနှုန်းတွေကိုမှီဖို့အတွက်ဆိုရင်တော့ MSC ပြိုင်ပွဲကိုမဖြစ်လေဝင်ကြိုက်တင်ပါတယ်အဲ့ဒီအနေမှာတစ်စက်အမားတို့ဒီဖိတ်ခေါ်ပြိုင်ပွဲလေးကိုဟိုအမားတို့နဲ့အတူပေါ့နော်တွားပြီးတော့ရှင်းတိုင်းနိုင်တယ်အဲ့လိုဖိတ်ခေါ်ပြိုင်ပွဲမှာသွားရှင်းတိုင်းဖို့အတွက်လေ့ကျင့်ဖို့အတွက်ဆိုလို့ရှိရင်အမားတို့ဘက်ကဟိုဒီလေ့ကျင့်ပြီးမဲ့ဟိုအားတွေကိုလည်းစီစဉ်ပြီးသားဖြစ်တယ်ဆိုတော့လည်းအမေကောင်းလေးပါချင်ပါတယ်အမားတို့ဒီ non profit လို့ဟိုပြောတဲ့ခါကျဒီ charges တွေနဲ့ဟိုယူဖို့ဆိုတာအဆင်ပြေဘူးဟို team registration တော့ပဲယူရတယ်လေ့ကျင့်ပြိုင်ပွဲအတွက်သုံးတဲ့ပစ္စည်းတွေရတယ်ဟို international နဲ့ဆန်လုံးမျိုးဟိုလည်းပစ္စည်းတွေဖြစ်တဲ့အခါကျတော့အဲ့ charges ဆရာလေးဟို CG FC ရလေ CG တွေအဲ့ charges ဆရာလေး CG ပေါ့နော်ပြီးတော့ event အကြီးကြီးကို international ပုံစံပေါ့မအားဖန်တီးရတဲ့ logistics တွေအများကြီးအမားရဲ့ strategy ကတော့ financially နံပါတ်1ချက်ပေါ့နော်ဒီအမားတို့လုပ်နေတာကိုဟိုတကယ်ကိုနားလည်လက်ကြည့်နိုင်တဲ့သူရှိတယ်လို့ဟိုစီးပွားရေးလုပ်ငန်းရှင်တွေနဲ့တော့အကျိုးမြတ်မရနိုင်တဲ့အတွက်ကူမောင်းပါမှုအားနည်းတွေရရင်လည်းရှိတယ်ပညာရေးကိုအားပေးခြင်းနဲ့ developing mind ကိုလုပ်တင်နေဆိုတဲ့သူမျိုးလားပဲပူပေါင်းတာဖြစ်တဲ့အတွက်မဟုတ်တဲ့တော့ financially ကနံပါတ်1ဖြစ်တယ်နံပါတ်2ကတော့ဆလာအမဘူးပညာရေးအသွင်ပြောင်းတဲ့အချိန်မှာဟိုဒါကဟိုဘယ်နှဖက်ရမလဲဘယ်လောက်ရမလဲဆိုတဲ့အားမျိုးတွေကိုဒီပါရင်းနေနဲ့ချပြလို့ရှာဘူး innovation တွေကိုပဲချပြနေတယ်ဆိုတဲ့အားပေါ်မှာဟိုပူပေါင်းပါဝင်မဲ့အခြေအနေမျိုးတွေမလုပ်ကြတာတပိုင်းပေါ့နော်အဲဒါကြောင့်မို့အမားတို့ရဲ့ဒီ structure ကတော့ဒီနှစ်ခုရှိပါတယ်ကျန်တော့ volunteer အင်အားလည်းကောင်းနေဟိုအမားတို့ round up ပုံကြတဲ့အသိပညာရှင်အသက်ပညာရှင်တွေလည်းရှိတယ်အဓိကတော့ဒီ team တွေပေါ့နော်လူငယ်တွေကိုယ်တိုင်ညုံကြည့်ကြည့်နေကိုဒီပညာရေးပြည်ပြောင်းမှာအကြောင်းသားရေးလည်းပူပေါင်းပါဝင်ရမယ်မိဘရေးလည်းပူပေါင်းပါဝင်ရမယ်ပံ့ပိုးတဲ့သူဒီ financial ဘိုင်းမှာပံ့ပိုးတဲ့လုပ်ငန်းရှင်တွေရတယ်နာကလူငယ်တွေပေါ်မှာရင်းနှီးမြှုပ်နှံခြင်းကိုယ်နိုင်ငံရဲ့နာကတ်ကိုရင်းနှီးမြှုပ်နှံခြင်းဆိုပြီးတော့ဟိုယုံကြည်ချက်နဲ့ပူပေါင်းမှလည်းအမားတို့ဒီ struggle ကိုအခက်အခဲတွေကိုအမားတို့ကြော်ခွားနိုင်တော့အခုချိန်မှာအမားတို့ struggle ကိုရင်းဆိုင်နေရစေပါတယ်အမားတို့ကဒီ struggle တွေရှိတယ်ဒါပေမဲ့ဒီ struggle တွေကိုလည်းအရင်ထက်ဒီမှာလည်းအမျိုးမဟုတ်အမျိုးပေါ့နော်ဥပမာ financial ဘိုင်းလေးဆိုလဲဟာမို့လို့ပူပါတယ်လို့ပူပါဒါပေမဲ့အမားတို့ရဲ့လုပ်ရက်ကိုယုံကြည်လာတယ်ပေါ့အခုဒီနေ့ဆိုလို့ရှိရင်လည်းအမားတို့ဟို IPC ကဒီအမားတို့ sponsor ရဲ့အရင်နှစ်တည်းက ISY ကနေ sponsor ဆိုအဓိကတော့အမားတို့လုပ်တဲ့အလုပ်ဒီတကယ်ကိုကောင်းနေဟိုလူငယ်တွေအတွက်တကယ်ကိုအကျိုးများရဲ့ဆိုယုံကြည်ပြီးတော့ဟိုပါလာချတယ်ပေါ့နော်ဟိုအဲ့ဒါကြောင့်မို့လို့အမားတို့ဒီနေ့မှလည်းဒီလိုပွဲကြီးကိုလုပ်နိုင်တာပေါ့ struggle ဆိုတဲ့နေရာမှာတော့အမားတို့ကတော့စိတ်ခွန်အားပါလူတိုင်းပြန်လူငယ်တွေအနိုင်ငံတကာကဲ့သို့ရင်မောင်တန်းနိုင်ရမယ်ဆိုတဲ့စိတ်ဓာတ်နဲ့အမားတို့လုပ်ခဲ့တာဒီနေ့ဒီချိန်မှာဆိုလို့ရှိရင်တော့ဟိုနှစ်တိုင်းနှစ်တိုင်းမှာတပည့်တို့ရဲ့အောင်မြင်မှုတွေရလာတယ်ဒီနှစ်မှာလည်းအမားတို့ဟိုဒီစိတ်နဲ့ပဲအမားတို့လုပ်ခဲ့တဲ့အခက်အခဲတွေမရှိသေးဘူးလားဆိုရှိနေသေးပါတယ်ဒီချက်ပို့ပြီးတော့အမားတို့အများကြီးလုံးဝအောင်ပါအမားတို့တစ်ခွေလုံးဦးဆောင်နေသူကနေစပြီးတော့ဟ
volunteer လေး ဆရာ ဆရာ မတွေ အသိ ပညာ ရှင် တက် ပညာ ရှင် တွေ ဝင်ရံပြီးတော့ဒါကမတို့နိုင်ငံရဲ့ဒီအနာဂတ်လူငယ်တွေအတွက်အင်မတန်ကောင်းမွန်တဲ့ပညာရေးလုပ်သင့်တဲ့ပညာရေးဆိုပြီးတော့အမတို့ဒီစိတ်ခွန်အားလေးနဲ့ပဲအမတို့ကြော်ပွားခဲ့တာပါပြီးတော့အလုံးနဲ့ပဲမတို့တက်တည်ပြနေတယ်တစ်နှစ်တစ်နှစ်မှာလေလူငယ်တွေရဲ့စိတ်ပါဝင်စားမှုဒီထွန်းစမ်းသပ်မှုတွေရတယ်ပိုကောင်းလာတာတွေ့ရတယ်2015မှာရှိတဲ့ဒီဖွင့်နေစေလောက်ကနေပြိုင်နေ2016-17မှာဆိုလို့ရှိရင်အမတို့double ပေါ့နှစ်တိုင်းနှစ်တိုင်း double တက်လာတာဆိုတော့အမတို့ရဲ့ဒီ international စံနှုန်းနေနဲ့အမတို့ဒီ challenge session တွေရစာကလေးတွေကို rule စီရအစအစနဲ့တခြားပေါ့နော်အကုန်လုံးအမတို့တေချာလုပ်ပေးတာဖြစ်ခဲ့ပြအမတို့ရဲ့ခံယူချက်နည်းနည်းလုပ်နေတဲ့ပုံမှာလူငယ်တွေကလည်းပို့ပြီးတော့ဟိုတက်ဝင်ယုံကြည်လာတယ်လူငယ်ရှင်တွေကလည်းဟိုလက်ခံလာတယ်အသိပညာရှင်တက်ပညာရှင်တွေကလည်းလက်ခံလာတယ်ဟိုပြောမစင်တော့နိုင်ငံတော်အစအမတို့ဒီနေ့ထဲမှာဆိုလို့ရှိရင်ဟိုစိတ်ဝင်စားရှိလာတယ်ပေါ့နော်အားကြောင့်ကျွန်မရင်းနဲ့အားလုံးဝင်ထားတာဆိုတော့ဒီနေ့မှာအမတို့ကို sport complex မှာလုပ်ဖို့အမတို့ကိုခွင့်ပြုပေးခဲ့တယ်ပေါ့ဒီနေ့မှာဆိုလို့ရှိရင်အမတို့ရှင်းကုန်မှာတနေရာထဲမှာတည်တဲ့ကျင်းပဖို့အမတို့အတွက်အဆင်မပြေနိုင်တော့အားကြောင့်ဒီ general competition တွေကိုအမတို့ရှင်းကုန်မှာတည်ဆိုပြီးတော့လုပ်ပြီးတော့ဒီပြီးတော့မှာဟိုမြေကြီးကတော့မမော်လို့အထိပါပြိုင်ပွဲဝင်ပြီးပါပါတယ်ဒီပြီးတော့မှာတော့နောက်ဆုံး final အထိအမတို့လုပ်နေပါတော့တကယ်လို့ကတော့ဒီ MSC ရဲ့ဒီ mission အကြောင်းကိုအမတို့ကပြောရမယ်ဆိုလို့ရှိရင်အမတို့ဖြစ်ချင်တာပေါ့ဒီလူငယ်စလို့တုံးကလည်းဒီပညာရေးမှာအကောင်းဆုံးနေအမတို့ပြီးချင်တယ်နိုင်ငံတကာနေရှင်မောက်တန်းတန်းတော့ပြီးချင်တယ်ဆိုတဲ့စိတ်ပဲအမတို့ဒီကတော့ကဝါလုံးဘောအိုလံပစ်ကိုသွားပြီးတော့ပြိုင်နေပြိုင်တဲ့အခါမှာအမတို့အင်္ဂလိပ်ချင်းနိုင်ငံမယ်ပေါ့နော်ချင်းမိုင်ချင်းမိုင်မှာအမတို့ပြိုင်တဲ့အခါမှာသူတို့နိုင်ငံမှာဒီ supporting နဲ့ပတ်သက်လို့ပေါ့နော်ဟိုသူတို့လုပ်ငန်းရှင်တွေပါတယ်ပညာရှင်တွေပါတယ်အစိုးရအဖွဲ့အစည်းတွေပါတယ်အရက်ဖက်အဖွဲ့အစည်းတွေပါတယ်အဲ့တော့အမတို့ကအလုပ်တစ်ခုကိုလုပ်တဲ့အခါမှာအဖွဲ့အစည်းတစ်ခုအောင်မြင်မှုအတွက်လုပ်နေဆိုတော့အမတို့အဖွဲ့တွေအမတို့တူအဖွဲ့တွေတော့အဆင်မပြေနိုင်ဘူး supporting ကိုပြောလို့ရှိရင်တော့တည်ချက်အစိုးရကလည်းအမတို့နိုင်ငံတော်အစိုးရကလည်းအမတို့ပံ့ပိုးမှုလုပ်တယ်ပြီးတော့လုပ်ငန်းရှင်တွေစီးပွားရေးလုပ်ငန်းရှင်တွေကလည်းအနာဂတ်ပညာရေးအတွက်ရင်းနှီးမြှုပ်နှံမှုလုပ်တယ်ပေါ့နော်နံပါတ်3ကကျတော့အသိပညာရှင်အသက်ပညာရှင်တွေကဒီချက်ပူကောင်းလာအောင်အမတို့ဆွဲခေါ်ပူမမှုလုပ်ရဲအဲ့တော့ဒီအမတို့ရဲ့အင်္ဂလိပ်နိုင်ငံမှာတော့နိုင်ငံပေါင်းကိုရှာနေချီပြီးတော့ပူပေါင်းတဲ့ဒီပွဲကြီးကို logistic ကောင်းကောင်းနဲ့သူတို့ပူပေါင်းပြီးလုပ်တာမြင်ရတော့ကိုယ်နိုင်ငံမှာတော့တနေ့တစ်ချိန်မှာဒီလိုမလုပ်နိုင်ဘူးလားလုပ်ကိုလုပ်နိုင်ရမယ်အဲ့ဒါကလည်းအမတို့လူငယ်တွေကိုအားအကြောင်းကို volunteer တွေမှာလည်းအမတို့အခုလေ train နဲ့ management လုပ်တယ်ပေါ့နော်တစ်ချိန်ကြာလို့ရှိရင်သူတို့စီမှာလည်းအဲ့အသက်30ဝန်းကျင်မဲ့ဒီရွယ်တွေကဒီ logistic ကောင်းကောင်းနဲ့အစိုးရပိုင်းကပါလဲချိတ်ဆက်ပြီးတော့ဒီနိုင်ငံပေါင်းရာထဲချီပြီးတော့ဒီပွဲကြီးကိုသူတို့နိုင်ငံလုံးရင်းလုပ်သွားတာဆိုကိုစီမာကအဲ့လိုလုပ်ခွင့်ရမယ်ဆိုလို့ရှိရင်တို့တွေလည်းဟိုမြန်မာကိုခမာကပို့တည်လာမယ်ဆိုတော့အမားတို့စိတ်တယ်။ဒါမှအဲ့လိုမျိုးဖြစ်တယ်ပေါ့နော်။အားကြောင့်ဒီ MSC ပြန်မလာအမားတို့ management နဲ့ implementation ကိုလုပ်နေတဲ့သူတရားဦးနေတယ်ဆိုလို့ရှိရင်တော့နိုင်ငံတကာပြန်ငွေခဲ့လို့အင်းကြီးချင်းနိုင်ငံတွေကိုခေါ်ဖိတ်ခေါ်ပြီးတော့ဟိုအစိုးရရဲ့ပူပေါင်းခြင်းလုပ်ငန်းရှင်တွေရဲ့ပူပေါင်းခြင်းအသိပညာရှင်တက်ပညာရှင်ရဲ့ပူပေါင်းခြင်းညီမဆရာတွေရဲ့ပူပေါင်းခြင်းစသဖြင့်အဲ့လိုမျိုးပေါ့နော်ဟိုတကယ်ကို image ကိုနိုင်ငံရဲ့ image ကိုမှားသိအောင်ချပြနိုင်တဲ့ပွဲကြီးကိုမအားလို့လုပ်ရှင်ဒီအစိုးရကလည်းပူပေါင်းလို့လုပ်နေဆိုတဲ့နေရာနဲ့အဲ့ဒါကြီးပါပါတယ်မအားလို့ဒီအစိုးရအကြောင်းတွေမှာဆိုလို့ရှင်တော့ဟိုဟာတီအကြောင်းတွေကပဲဟိုပူပေါင်းပါဝင်လာတာရှိတယ်ပေါ့ဒီမူလနဲ့အတိုင်းနဲ့အတန်းအစိုးရအကြောင်းဒီမှာအမတို့ပြည်ထောင်မှာပါဝင်လာဟိုနေနေသေးရဲ့ငယ်ရဲ့လို့ပြောမရှိသလားနေနေသေးရဲ့ဒါပေမဲ့ individual ကလေးတွေအထက်လက်ရှိတဲ့သူတွေကသူတို့ဘာလဲသူတို့လာပြီးတော့ပြန်ကြတာလေးရှိတယ်ဟိုဒီပြန်မွေးတာအမတို့ international school တက်မှာပေါ့ထဲလက်ရှိတဲ့ကလေးတိုင်းဝင်ပြန်ဝင်ရတဲ့ပြန်မွေးဖြစ်တယ်အားအကြောင်းလည်းအမတို့ပြန်မွေးမှာဘာကပုံတော်ကြီးကြောင့်မနေစားပြီးတော့ international school team ကလေးတွေအကုန်လုံးပါဝင်ကြတယ်ပေါ့နော်ဆိုတာကြောင့်အနေနဲ့တော့ပေါင်းလို့ဒီကဒီတိုင်မှာအွန်လိုင်းနေသေးတယ်။အားဆောင်လို့ဟိုအမားတို့အနေနဲ့ပေါင်းလို့လည်းဟိုဖိတ်ခေါ်ရဲလိုအပ်တဲ့ဟိုဒီရည်ချင်းမှုတွေကလေးတွေရဲ့ဟိုဟာလည်းအမားတို့ဖွဲ့စည်းနေတယ်။ဟိုပံ့ပိုးပေးဖို့အဆင်ပြေမယ်၊ခွင့်ပြုပေးဖို့ပဲလိုအပ်တာ။အမားတို့ဒီရန်ကုန်ပြည်ချင်းနဲ့ပွဲ23ရက်နေ့ရှိပါတယ်။ခေါင်းစဉ်ကလည်းကလင်းဝါတက်ဖြစ်ပါတယ်။အမားတို့ကလေးတွေပေါ့နော်ဘလိုအင်နိုဗေးတ်လုပ်ထားလဲဘလိုမျိုးတည်ထွင်ထားလဲလူမျိုးကျန်စားထားလဲဆိုရအောင်အမအနေနဲ့တော့ဖိတ်ပါလေရန်ကုန်ပွဲမန္တလေးပွဲနေပြည်တော်ပွဲပေါ့နော်အမတို့အဲ့ပွဲသုံးပွဲလုံးမှာအရင်တည်းကလူဒီဘာပြည်သူ
အကုန်လုံးပေါ့နော်ဟိုလွတ်လပ်စွာလာရောက်ပြီးတော့လေ့လာပြီးအားပေးချပါအောင်လို့မအနေနဲ့တော့ဖိတ်ခေါ်ချင်ပါတယ်ဒီနေ့ဒီ MSC တန်မွေရတော့မှာတော့ဒီလိုအဝဘောရိုဘောအိုလံပစ်ဒီ2020ကလည်းခါလေးပေါင်းပြီးတော့ချိန်ဆက်ထားတာဖြစ်တဲ့အတွက် MSC ပြန်လို့ဘူးတိုင်းနဲ့ clean မှန်တယ်များကတော့ဒီလိုအဝပြန်လို့မှာဟိုပြန်ခွင့်ရမယ်အခွင့်အရေးလေးတစ်ခုဖြစ်တာမို့လို့ရန်ကုန်မန္တလေးပြန်ခွင့်ရမှာပြန်ဖို့အခက်အခဲရှိခဲ့ရင်တော့မှာပဲဟိုနေပြီးတော့ပုံမှန်လာချမ်းမီပြန်နိုင်တယ်ဆိုတဲ့ဟာလေးကိုလည်းဖတ်ပြီးတော့ title clue ဆိုချင်ပါတယ်လာရောက်ပြီးပြန်ပြီးတော့အမတို့ဒီဒီလိုအဝအစင်တီကိုတန်းနိုင်ရမှာဆိုလို့ပြောရင်းနဲ့ဒီကောင်းချုပ်ပါ Namaste and competition clean water.